ချင်းထောင်သားတွေကိုယူနီဖောင်းအဖြစ်ထုတ်ပေးခဲ့တဲ့ဘောင်းမီတစ်ထည်အလုပ်ကျန်းတွေလုပ်တဲ့အခါမှာအကျန်းခံဝတ်ဖို့အတွက်ထုတ်ခဲ့တဲ့ဘောင်းမီတစ်ထည်ကနေမှတစ်ဆင့် Global Fashion Trend ဆိုတဲ့ခေါင်းစဉ်အောက်ကိုရောက်ခဲ့တာကဘာဘောင်းမီဖြစ်မယ်လို့ထင်လဲဒီလိုကျန်းတန်းတဲ့သမိုင်းကြောင်းတွေကိုဖျက်ဆီးလာတဲ့ဘောင်းမီလေးတွေဝယ်ရင်းနဲ့သတိရသွားလို့ဒီဗီဒီယိုလေးကိုလုပ်ဖြစ်သွားတာအားလုံးသိပြီးသားဖြစ်တဲ့ဘက်ဂီချင်းတွေပါဒီဘက်ဂီတွေက trend ဆိုတဲ့ခေါင်းစဉ်အောက်ကနေတက်ပွေသွားခဲ့တာတော်တော်ကြာခဲ့ပြီဒါပေမဲ့2020နောက်ပိုင်းတွေမှာတော့ပြန်ပြင်လာရတယ်အခုလက်ရှိအချိန်ထိဆိုရင်ပိုပြီးတော့အားကောင်းလာတာကိုလည်းတွေ့ရတယ်ဘက်ဂီတွေကလက်ညှိုးထိုးမလွယ်ဖြစ်လာကြတယ်ဆိုတော့ဒီဘက်ဂီတွေကိုဘယ်သူတွေကပြန်ပြီးအသက်သွင်းခဲ့တာလဲဒါဆိုရင်တော့ငါတို့အမေရိကန်နိုင်ငံရဲ့1980ဝန်းကျင်လောက်ကိုပြန်သွားဖို့လုပ်မယ်1982ခုနှစ်မှာ Ronald Reagan ဆိုတဲ့သမ္မတတစ်ယောက်တက်လာခဲ့တယ်1990နောက်ပိုင်းလောက်မှာဖြစ်ပေါ်ခဲ့တဲ့ငွေကြေးဖောင်းပွားမှုတွေကိုထိန်းချုပ်ဖို့အတွက် Reaganomics လို့ခေါ်တဲ့စီးပွားရေးမူဝါဒအသစ်တွေကိုကျင့်သုံးနေတဲ့ကာလပေါ့ပြီးတော့ War on Drugs ဆိုတဲ့မူရစေကိုအပြတ်ရှင်းမယ်ဆိုတဲ့မူဝါဒလည်းပါဝင်ခဲ့တယ်ဒုတိယကမ္ဘာစစ်ပြီးနောက်ပိုင်းမှာဂျပန်တို့ဂျာမနီတို့လိုနိုင်ငံတွေကစက်မှုလုပ်ငန်းတွေမှာပြန်လည်ဥမွှန်းလာခဲ့တယ်။သူတို့စီကထုတ်တဲ့ကားတွေစက်ပစ္စည်းတွေကအမေရိကန်ထုတ်ပစ္စည်းတွေထက်ပိုကောင်းတယ်ပြီးတော့ဈေးတွေကလည်းပိုတက်တာနေတယ်။ဆိုတော့အမေရိကန်စက်ရုံတော်တော်များများကအရှုံးတွေပေါ်လာတာတွေကြောင့်မို့စက်ရုံတော်တော်များများကဈေးပိုတက်တာမဲ့အာရှလိုနိုင်ငံတွေကိုပြောင်းရွှေ့သွားတာတွေကြောင့်မို့အကုန်လုံးထွေးကုန်ပြီးတော့စက်ရုံတွေအစုလိုက်ပြောင်းလိုက်ပိတ်သိမ်းခဲ့တဲ့ဖြစ်ရတွေဖြစ်ပြီးခဲ့တဲ့နောက်ပိုင်းမှာအမေရိကန်နိုင်ငံရဲ့မြို့တော်တော်များများမှာအလုပ်လက်မဲ့လူစင်းရဲတွေအစမတန်တိုးလာခဲ့တယ်။ဆိုတော့ဒီလူငယ်တစုကအလုပ်ကလည်းမရှိဝင်ငွေကလည်းမရှိကြတော့ဝေးစေဝါကိုပဲသူတို့ရဲ့အလုပ်ဖြစ်ရွေးချယ်ကြရတော့ပေါ့။မင်းတို့လည်းသိတဲ့အတိုင်းပဲဒီကာလမှာအစိုးရကဝေးစေကိုမြစ်ပြတ်တိုက်ထုတ်နေတဲ့အချိန်ဆိုတော့ဒီနေ့တိုင်းပဲအကုန်လုံးတန်းစီပြီးတော့ခြေတွေအောက်ကိုကြရတော့တာပေါ့။ပြီးတော့ဒီကာလမှာကလူမဲနဲ့လူဖြူလူမျိုးရေးခွဲခြားတာတွေကလည်းရှိနေသေးတယ်။လူမဲနဲ့လူဖြူနှစ်ယောက်မှာစေတလုံးချင်းမိတာချင်းတူရင်တော့မှလူဖြူကထောင်ဒဏ်တစ်နှစ်ဆိုရင်လူမဲကထောင်ဒဏ်3နှစ်ပါ။ဒီလိုမျှတတဲ့ပြည်ထန်ပေးမှုတွေကြောင့်ထောင်ထဲမှာ3ပုံမှာ2ပုံလောက်ကလူမဲတွေပဲဒီကာလကို mass incarceration လို့ခေါ်တယ်။ဒီကာလမှာလူငယ်တွေအစုလိုက်ပြုံလိုက်ထောင်ထဲဆန်ကုန်ကြတယ်။ထောင်သားဦးရေတွေကလည်းအစမတန်ထိုးတက်ခဲ့တဲ့ကာလလည်းဖြစ်ခဲ့တယ်။ဆိုတော့မင်းတို့ဝယ်စဉ်းစားကြည့်ဒီလိုပတ်စံထွက်ရှာနေကြတဲ့ကောင်တွေကအကုန်တန်းစီပြီးတော့ထောင်ထဲရောက်ကုန်ကြတော့ကြံနေခဲ့တဲ့မိသားစုဝင်တွေကလည်းဆင်းရဲပြီးဆင်းရဲနဲ့လုံးလဲချလည်းဖြစ်နေကြတော့ဒါနဲ့နေပါအောင်ငါတို့ဒီထီအောင်ရောက်လာပြီးဘက်ဂီဆိုတဲ့စကလုံးလေတစ်ခါမှတော့မကြားမိသေးဘူးငါတို့နိုင်ငံရေးဗီဒီယိုကြီးကြည့်မိနေတာလားဆိုပြီးတော့တွေးကောင်းတွေးနေလိမ့်မယ်မင်းတို့ဗီဒီယိုမှကြည့်နေရလည်းမဟုတ်ပါဘူးငါတို့ရဲ့မင်းသားအခုမှလာပါဒီကာလမှာကဂျင်ပေါင်းမီတွေဆိုတာက fashion မဟုတ်သေးဘူးဒီတိုင်းအလုပ်ကျန်းတွေလုပ်တဲ့အခါမှာဂျမ်မရန်ခံမှုချင်းသားနဲ့ဂျင်ပေါင်းမီတွေထုတ်လုပ်ခဲ့တာဒီပေါင်းမီတွေကိုချုပ်ထားတဲ့ပုံစံကတော့ပေါင်ကနေခြေတလုံးကိုအောက်ဘက်ကိုရင်းဖြောင်းတိုင်းတဲဆင်းသွားတဲ့ပုံစံမျိုးပဲချုပ်ထားတာတိုင်းတာရတဲ့အပိုင်းတွေလည်းတိတ်မများတော့ထုတ်လို့ရရလဲလွယ်ကူတယ်ပေါ့ဒါဆိုငါတို့အခုထောင်နှန်းဆန်တဲ့ဘက်ကိုပြန်ဆက်ကြမယ်ဒီကာလမှာထောင်တစ်ခုနဲ့တစ်ခုကယူနီဖောင်းတွေမတူကြဘူးဆိုပေမဲ့ထောင်များစုကတော့ထောင်သားတွေအလုပ်လုပ်တဲ့အခါမှာရေရှည်ခံမှုပေါ်အကြမ်းပန်းခံနိုင်မှုရည်ရွယ်ပြီးတော့ချင်းပေါင်းမီတွေကိုထောင်ယူနီဖောင်းဖြစ်ထုတ်ပေးခဲ့ကြတယ်သူတို့ထုတ်ပေးခဲ့တဲ့ပေါင်းမီတွေကလည်း size တွေကပုံသေး size အကြီးတစ် size တွေကိုပဲထုတ်ပေးခဲ့ကြတယ်ရွေးချယ်ခွင့်မရှိဘူးပြီးတော့နောက်တစ်ခုကဒီထောင်ရဲ့စီမင်းတစ်ခုဖြစ်တဲ့ကပတ်ပေးမပတ်တဲ့စီမင်းတစ်ခုကပတ်ကိုလက်နက်အဖြစ်သုံးမှာဆိုတာရယ်ကပတ်ကိုလေဘေးမှာပတ်ပြီးတော့တွဲလောင်းချိတ်ပြီးတော့ထောင်ဖောက်ပြီးမှဆိုတာရယ်ပြီးတော့ထောင်သားတွေတယောက်နဲ့တယောက်ကပတ်တွေနဲ့ BDSM ဒီလိုနဲ့ပဲစေသမားတွေကိုမတော်တဲ့ပေါင်းမီတွေကိုကပတ်မပါပဲပေးဝလိုက်တဲ့အခါမှာတော့ခါအောက်ကိုရှော့ချနေတတ်တယ်ပေါင်းမီအောက်ကိုရှော့တော့မှစပ်ဖို့ပြောရှော့ကတဲမမျောလက်ကိုတောင်းနေကိုဘောဘောင်းမီအောက်ကိုရှော့ချနေတဲ့ second လို့ခေါ်တဲ့ look တစ်ခုက
ဒီအချင်းထောင်တွေထဲမှာစပြီးတော့ music chếခဲ့ပြီးသားဖြစ်သွားခဲ့တယ်ကဲဒီတော့ပွားရရဘက်ကြီးချင်းနေနဲ့စိုက်ကင်းလို့ခေါ်တဲ့ look တွေကတော့ဒီထောင်တွေထဲမှာစပြီးတော့အခြေတည်ခဲ့ပြီးပြီဒါဆိုငါတို့ထောင်ထဲကနေခဏပြန်ထွက်ပြီးတော့ထောင်ပြင်မှာဆင်းရဲခြင်းနဲ့နှစ်ပန်းလုံးနေကြရတဲ့လူတစုစီကိုခဏလောက်ပြန်သွားကြည့်ရအောင်ဒီရှင်နေမှာကဆင်းရဲရင်းနေကြတာဆိုတော့ပါဝေစားတဲ့ဝယ်ဖို့ဆိုတာကတော်တော်ခက်ခဲတဲ့အခြေအနေတစ်ခုပဲဒီအခြေအနေနဲ့အတူ hand me down ဆိုတဲ့ culture တစ်ခုကပါကပ်ပြီးပါလာခဲ့တယ်ဒါကဘာလဲဆိုတော့မိသားစုတစ်ခုမှာကိုယ့်ရဲ့ထက်ကအဖေတို့အကိုတို့အမတို့ကဝေစားတဲ့ဝယ်ခဲ့တယ်ဆိုရင်အောက်ကအငယ်ကသူတို့မွေးတော့တဲ့အဟောင်းတွေကိုပြန်ဝေးရတဲ့ပုံစံမျိုးပေါ့ကြီးဝေးပြီးသားကိုငယ်တွေကပြန်ဝေးတဲ့အခါမှာဘောင်းမီတွေကကြီးနေတော့ပွားကြီးနဲ့ baggy look ကိုအခြေတည်စေခဲ့တဲ့အခြေအနေတွေထဲမှာဒီအခြေအနေကလည်းတစ်ခုပါဝင်ဖြစ်ခဲ့တယ်ပေါ့။ထောင်ကပြန်လွတ်လာတဲ့သူတွေကလည်းထောင်ထဲကပုံစံနဲ့ပဲနေသားကြနေတော့ထောင်ထဲကပုံစံတိုင်းနဲ့ဆက်နေရင်းနဲ့ပဲဒီလိုနဲ့တဖြည်းဖြည်းဒီလိုဆင်းရဲတဲ့မြို့တွေရဲ့လမ်းမော်တွေမှာ baggy look တွေ cycling look တွေနဲ့ပြည့်နှက်လာခဲ့တယ်။ဒီကာလမှာက baggy ချင်းတွေဆိုတာက fashion piece မဟုတ်သေးဘူးเนาะရွေးချယ်ခွင့်မရှိလို့မဖြစ်မနေဝေးရတဲ့ဘောင်းမီတစ်ထည်ဆိုတဲ့အဆင့်နဲ့ရှိပြီးနောက်မှာတော့တဖြည်းဖြည်းနဲ့ rap music DJing graffiti break danceစာရင်းနဲ့ဖွဲ့စည်းထားတဲ့ hip hop culture စတင်လာခဲ့တယ်။ဒီတိုင်းရမှာတစ်ခုက fashion မှာစီးမြင့်နေဆိုတာမရှိဘူးเนาะ fashion ဆိုတာက freedom ဖြစ်တဲ့လွတ်လပ်မှုတစ်ခုပဲ။ hip hop culture တွေကလူတိုင်းကဒီလိုပဲဝေးရမယ်ဆိုပြီးသတ်မှတ်ထားတဲ့စီးမြင့်နေဆိုတာမရှိဘူး။ဥပမာ avant-garde look မျိုးကိုဝေးကြတဲ့ Carti တို့လို rapper တွေလည်းရှိကြသလို skinny look တွေကိုဝေးကြတဲ့ Central Z တို့လို rapper တွေလည်းရှိကြတယ်။ဒါကသဘောတရားကိုပြောပြရနော်။စေခံမှလည်းကြောက်ရသေးတယ်။ fashion ဆိုတာကွာကိုဘသူကိုကဘာကြိုက်တယ်ငါကဘယ်ကချာလာရဲဆိုတာတွေကို body language တစ်ခုအနေနဲ့လွတ်လွတ်လပ်လပ်ပြသခွင့်ရှိတဲ့အရာတစ်ခုပဲ။ဆိုတော့ baggy တွေက hip hop culture တွေအပြင် skater culture တွေထိပါစီးဝင်လာပြီးနောက်ပိုင်းမှာ trend တစ်ခုလိုဖြစ်လာခဲ့တယ်။ဒီ culture တွေကလူတွေမဟုတ်တော့ဘဲနဲ့ trend နောက်ကိုလိုက်ရတာကြိုက်တဲ့လူတွေကပါဒီ baggy ရဲ့လွှမ်းမိုးမှုအောက်ထဲကိုရောက်လာခဲ့ကြတယ်။ဒီလိုနဲ့ပဲ local brand တွေကဒီလူငယ်တွေကြားမှာဒီ baggy ဆိုတဲ့ပေါင်းမီက trend ဖြစ်နေတယ်ဆိုတာကိုသိပြီးတဲ့နောက်ပိုင်းမှာတော့ပိုကြီးပိုပွားတဲ့ ultra wide leg လို့ baggy တွေကိုပါထွင်ပြီးတော့ထုတ်လာခဲ့ကြတယ်။နောက်ပိုင်းမှာတော့ဒီ trend ကတဖြည်းဖြည်းနဲ့အလွန်ကျွံနေဖြစ်လာခဲ့တယ်။ဒီလိုနဲ့ပဲအစိုးရကပါဒီ trend ကိုထိန်းချုပ်ဖို့အတွက်စတင်ပြင်ဆင်လာခဲ့တယ်။ကျောင်းတွေမှာပွားတာတွေမဝေးရဘူး။လမ်းမော်တွေမှာလည်း second look ဖြစ်တဲ့ဘောင်းမီအောက်ကိုလျှော့ချနေတာကအမြင်မတော်ဘူး။ဒီလိုတွေဝတ်ခွင့်မပြုဘူး။တွေ့ရင်တွေ့တဲ့နေရာမှာလိုက်ဖမ်းတာမျိုးတွေအထိလုပ်ခဲ့ပြီးတော့အစိုးရက baggy ကိုဒီလိုနည်းရည်နဲ့ထိန်းချုပ်လာခဲ့တယ်။ဒီအခြေအနေတွေကပဲ baggy trend ကိုခဏနာယူစေပြီးတော့ skinny တွေကို trend ဖြစ်စေမဲ့လမ်းစာတွေဖြစ်လာခဲ့တယ်ပေါ့ကွာ fashion trend ရဲ့သဘောတဘာဝကပုံစံတစ်မျိုးက trend line နဲ့လုံခြုံနေဖြစ်လာပြီဆိုရင်အခြားပုံစံတစ်ခုကို trend ကပြောင်းသွားလေရှိတယ်ဒီလိုနဲ့2005ဝန်းကျင်လောက်ရောက်တော့ funk တွေ indie rock တွေ electro pop တွေရဲ့ဗန်မှုကကြီးထွားလာခဲ့တယ်ဒီ culture ကတော့ baggy နဲ့ဆန့်ကျင်ဘက်ဖြစ်တဲ့ skinny fit တွေကိုပို့ပြီးတော့ရွေးချယ်ကြတယ်ဒီ skinny တွေအကြောင်းတော့ထဲထဲဝင်ဝင်မပြောတော့เนาะ trend က skinny တွေဘက်ကိုပြောင်းသွားတယ်လို့ပဲသိထားလိုက်ဆိုတော့ trend နောက်ကိုပဲလိုက်နေတဲ့လူတစုကတော့ထုံးစံတိုင်းပဲ baggy fit တွေဘက်ကနေ skinny fit တွေဘက်ကိုထပ်ပြောင်းလာကြတယ်ပေါ့ baggy တွေကလုံးလုံးပျောက်သွားတာလားဆိုတော့မဟုတ်ဘူး baggy culture ကို hip hop culture တွေကလူတွေလောက်ပဲဆက်လက်ထိန်းသိမ်းထားပြီးတော့ baggy trend ဆိုတဲ့ယာထူးကနေတော့ခဏနားသွားတာပေါ့
ဆိုတော့ဒီ skinny တွေရဲ့ trend color တွေမှာ baggy look တွေ sagging look တွေကိုစဝတ်နေတဲ့သူတွေကိုတော့ထုံးစံအတိုင်းပဲမင်းတို့က old school တွေခေတ်ဟောင်းမှာကြံနေခဲ့တဲ့ကောင်တွေဆိုပြီးတော့ပြောလာကြတယ်ဒီလိုနဲ့ပဲတဖြည်းဖြည်းနဲ့ skinny trend ကကြာလာတာနဲ့အများပြဿနာကစပြီးတော့ထပ်တက်လာတယ်။ဘာလဲဆိုတော့ကြက်တဲ့ပြဿနာဝေးရတာကလည်းမလွယ်လှတဲ့ပေါင်ကြီးချွတ်ရပြန်တော့လေလက်နှစ်ဖက်နဲ့အားအကုန်သုံးပြီးဆွဲချွတ်နေရတဲ့အခြေအနေကိုလူတွေကတဖြည်းဖြည်းနဲ့စပြီးတော့ညီငွေလာကြတယ်။ဒီလိုနဲ့2020နောက်ပိုင်းလောက်ရောက်တော့ဒီအချိန်တွေကခြံစည်းတွေလူငယ်စဖြစ်ဖို့အတွက်ခြေလမ်းစလှမ်းနေကြတဲ့အချိန်တွေပေါ့။သူတို့ရဲ့ပတ်ဝန်းကျင်မှာကအကုန်လုံးက skinny တွေနဲ့ပဲအမြဲမြင်တွေ့နေရတာဆိုတော့ 90s နဲ့2000ခုနှစ်တွေကိုမကြုံဘူးတဲ့ခြံစည်းတွေကသူတို့ရဲ့မျက်လုံးထဲမှာ baggy ကိုအသေးစမ်းတစ်ခုအနေနဲ့မြင်လာကြတယ်။ 90s နဲ့2000ခုနှစ်တွေမှာ trend နောက်ကိုလိုက်ပြီးဟိုဘက်ရက်ကွက်ကူလိုက်ဒီဘက်ရက်ကွက်ကူလိုက်လုပ်နေကြတဲ့လူတစုတွေကတချို့တစ်ဝက်လောက်ကလည်း baggy နဲ့ပတ်သက်တဲ့လွမ်းဆွချင်းဆိုတဲ့စကားလုံးလေးကသူတို့တွေရဲ့ဘဝတွေကိုစတင်ပြီးတော့ဝင်လာခဲ့တယ်။ဒီလိုနဲ့ဒီအကြောင်းအရာတွေပေါင်းစည်းသွားမိပြီးတော့ baggy ချင်းကိုပြန်ပြီးတော့အသက်သွင်းလာကြတယ်။ skinny တွေကတော့တဖြည်းဖြည်းနစ်မြုပ်သွားပြီးတော့ baggy တွေကတော့ fashion trend ဆိုတဲ့ຢာတို့တဖြည်းဖြည်းပြန်ရလာခဲ့တယ်။ old baggy နဲ့ new baggy မှာခွဲသွားတဲ့အတိတ်ပဲလေးတွေကတော့ old baggy မှာကဒီပေါင်းမင်းကိုဝတ်ထားရင်ဒီကောင်ကထောင်ထွက်လမ်းမော်ကကောင်ဆင်းရဲသားဆိုပြီးတော့ negative ဖြစ်တဲ့ဘက်ကိုသွားပြီးတော့ဂျန်စည်းတွေရဲ့လက်ထက် new baggy မှာကတော့ဒီပေါင်းမိတွေကခိုးဖြစ်တယ်။ဒါကဒီလိုခိုးဖြစ်တဲ့ trend တွေကလူငယ်တယောက်ဆိုပြီးဖော်ပြလို့ရတဲ့ body language တစ်ခုဆိုပြီးတော့ positive ဘက်ကိုပို့သွားတယ်ပေါ့။ဒါပေမဲ့လည်းဒီပေါင်းမိတွေကအကြီးတွေပဲပေါင်းမိတွေလည်းမတည်ဘူးဆိုပြီးပြောနေလူစုကလည်းအခုချိန်တည်းကိုရှိနေပါသေးတယ်။ဆိုတော့မင်းတို့ဒီ baggy ချင်းကိုမြင်တဲ့အခါတိုင်းဝယ်ဖြစ်တဲ့အခါတိုင်းဝယ်ဖြစ်တဲ့အခါတိုင်းမှာငါရဲ့ဒီ history ကိုလည်းတတိယနေဖို့ပြောလိမ့်နေကွာဆိုတော့နောက်ဆုံးအနေနဲ့ကတော့ less noise more meaning